ကောက်ခွန်များကိုပြန်ရုပ်သိမ်းရန်တရုတ်သမ္မတကတိပြုရဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျ။တရုတ်နိုင်ငံကိုတင်သွင်းတဲ့ကုန်ပစ္စည်းတွေကိုအခွန်တိုးကောက်ထားတာပြန်ရုပ်သိမ်းဖို့နဲ့တရုတ်နိုင်ငံရဲ့စီးပွားရေးကိုပွင့်လင်းလာစေဖို့ဆောင်ရွက်သွားမယ်လို့တရုတ်သမ္မတရှင်ဂျင်ပင်ကပြောကြားခဲ့တာဖြစ်ပါတယ်။နိုဝင်ဘာလ5ရက်ကရှန်ဟိုင်းကုန်စည်ပြိုင်ပွဲမှာမိကုံးပြောစားခြင်းဒီစကားကိုထည့်သွင်းပြီးပြောကြားခဲ့တာလည်းဖြစ်ပါခင်ဗျ။ဟုတ်ပါတယ်ဒီမှာဆိုလို့ရှင်လဲဒါသူတို့အနေနဲ့ပေါ့နော်အတိုက်ခိုက်ခံနေရတယ်လို့သူယူဆနေတဲ့လွတ်လပ်စွာကုန်သွယ်ရေးနဲ့ပတ်သက်ပြီးတော့လဲကာကွယ်ပြောဆိုခဲ့ပြီးတော့ဒီမှတ်ချက်စကားတွေအားဆိုရင်တရုတ်နိုင်ငံနဲ့ကုန်သွယ်ရေးစစ်ပွဲဆင်နွှဲနေတဲ့အမေရိကန်ကိုဒါပေါ့နော်ကိုကဒီအမေရိကန်ကိုပေါ့နော်ကိုးကားတာလို့ရှုမြင်နေကြတာလည်းရှိတာဖြစ်ပါရဲ့ရှင်။အခုနှစ်ဆအပိုင်းကတွေကပေါ့ဒီအမေရိကန်နဲ့တရုတ်နိုင်ငံတို့ကတစ်ဖက်နဲ့တစ်ဖက်အကောက်ခွန်တွေကိုတိုးကောက်ပြီးတော့ကုန်သွယ်ရေးစစ်ပွဲဖြစ်ပွားနေတာပါ။နိုင်ငံစလုံးကတော့နောက်ဆုတ်ဖို့အတွက်အရင်အောင်ပြတာမျိုးတော့မရှိတဲ့အပြင်ဒါအကောက်ခွန်တွေထပ်ပြီးတော့တိုးကောက်သွားမယ်ဆိုပြီးတော့အမေရိကန်ဘက်ကပြောနေရတယ်ဖြစ်ပါရဲ့ရှင်။ဟုတ်ပါတယ်ခင်ဗျာ။စီးပွားရေးလုပ်ငန်းတွေကိုဆိုလို့ရှိရင်တော့တစ်ကမ္ဘာလုံးပါဝင်ဖို့ဂျိုးပန်းနေချိန်မှာတော်ရင်ဥပဒေသားကိုကျင့်သုံးတာနဲ့နိုင်သူအကုန်ယူတဲ့စနစ်ကိုကျင့်သုံးတာကအလုံးကိုအထိနာပြီးတော့အဆုံးသတ်ရမယ့်နီလန်းဖြစ်တဲ့အပြင်လူတိုင်းပါဝင်နိုင်တဲ့တိုးတက်မှုကသာရှေ့ကိုတိုးနိုင်မယ့်နီလန်းဖြစ်တယ်လို့လည်းတရုတ်သမ္မတရှီဂျင်ပင်ကပြောကြားခဲ့တာလည်းဖြစ်ပါရဲ့ခင်ဗျ။